ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူသားဘဝတစ်ခုတည်းကစုံမှတ်6ခုစတ္ထမစုံမှတ်တေခြင်းများပြလာသည့်ပြာပန်းခတ်မှုနှင့်အလုံများခြင်းများများပြလာသည့်အာမလို့အာမရဖြစ်ခြင်းများနှင့်စိတ်ပြတ်မှုများနောက်တွင်များပြားလာသည့်ဝမ်းမြောက်မှုများဝမ်းနည်းမှုများအနှိမ့်အမြင့်များနောက်တွင်များပြားလာသည့်မမေ့နိုင်စရာနှစ်ကာလများနောက်တွင်ရာသီဥတုများအချိန်အဖန်ဖန်ပြောင်းလဲခြင်းကိုကြည့်ရှုပြီးနောက်တဦးတယောက်သည်တတိမမှုမိလိုက်ဖဲဘဝတွင်အရေးကြီးသည့်ဘဝမှတ်တိုင်များကိုဖျက်သန်းရပြီးလျှက်တစ်ပြက်အတွင်းတွင်၎င်းသည်မိမိကိုယ်ကိုနှီးကုန်းချုပ်သည့်နှစ်များရဲရှိသည်ကိုတွေ့လိုက်ရသည်အချိန်ဤအမတ်အသားတို့သည်သူ့ကိုယ်ခန္ဓာတစ်ခုလုံးတွင်တစိတ်ခနှိတ်ထား၏၎င်းသည်တဲ့မတ်စွာမရက်နိုင်တော့ပါမဲမောင်သည့်စပင်ကအဖြူရောင်ပြောင်းလေပြီတစ်ချိန်ကတောက်ပပြီးကြည်လင်ခဲ့သည့်မျက်လုံးများသည်မှေးမိန်ပြီးဝေဝါးသွားလေပြီချောမွေ့ပြီးပျော့ပြောင်းသည့်အသားရည်သည်တွန့်ကြေလာပြီးအဆက်အပြောက်တွေထင်လာသည်အကြာအာယုံအားနည်းလာပြီးတွားများကယော်ရဲပြီးထွက်ကြလာသည်တုတ်ပြန်မှုကလေးလံလာသည်လှုပ်ရှားမှုကနှေးကွေးလာသည်ဤအချိန်တွင်တဦးတယောက်သည်မိမိငယ်ရွယ်မှုဤစိတ်အားထက်သန်သည့်နှစ်များကိုလုံးဝနှုတ်ဆက်ရပြီးဘဝဤနေဝင်စည်းစာဖြစ်သည့်အသက်အရွယ်အိုမင်းမှုတဲသို့ဝင်ရောက်လာပြီးဖြစ်သည်ထို့နောက်တွင်၎င်းသည်လူဘဝဤနောက်ဆုံးစုံမှတ်ဖြစ်သည့်တေခြင်းကိုရင်ဆိုင်ရပေမည်တေဖန်ဆင်းရှင်သာလျင်လူသားအပေါ်ရှင်ခြင်းနှင့်တေခြင်းတကိုးအာဏာကိုစွဲကင်ထားသည်လူတယောက်ဤမွေးဖွားခြင်းကထိုလူဤယခင်ဘဝအားဖြင့်ယာထားပြီးဖြစ်သည်ဆိုပါကသူ့တည်ခြင်းကထိုကံတရားဤအဆုံးဤအမှတ်တညာဖြစ်သည်လူတယောက်ဤမွေးဖွားခြင်းကဤဘဝတွင်ထိုလူဤတာဝန်အစဆိုပါကသူ့တည်ခြင်းက၎င်းတာဝန်ဤအဆုံးဤအမှတ်တညာဖြစ်၏ဖန်ဆင်းရှင်သည်လူတယောက်ဤမွေးဖွားခြင်းအတွက်သတ်မှတ်ထားသည့်အခြေအနေများဆုံးဖြတ်ပြီးဖြစ်သည့်အတွက်သူ၏တည်ခြင်းအတွက်လည်းသတ်မှတ်ထားသည့်အခြေအနေများကိုစီစဉ်ပြီးဖြစ်သည်မှာပြောဖို့မလိုပေ။တနည်းပြောရလျင်ညီသူများမတော်တဆမွေးဖွားလာခြင်းမဟုတ်။ညီသူ၏တည်ခြင်းကများရုတ်တရက်မဟုတ်တကဲ့သို့မွေးဖွားခြင်းနှင့်တည်ခြင်းနှစ်ခုလုံးကယခင်ဘဝနှင့်လက်ရှိဘဝများနှင့်တေချာပေါက်ဆက်ဆက်နေပေသည်လူတယောက်ဤမွေးဖွားခြင်းနှင့်တေဆုံးခြင်းအခြေအနေနှစ်ခုလုံးကိုဖန်ဆင်းရှင်ကကြိုတင်သတ်မှတ်ထားပေသည်ဤဒီမှာလူတယောက်ဤကံတရားလူတယောက်ဤကံကြမ္မာဖြစ်သည်လူတယောက်ဤမွေးဖွားမှုအတွက်ရှင်းပြချက်များစွာရှိသည့်အတွက်လူတယောက်ဤတေခြင်းသည်ယင်းဤကိုယ်ပိုင်ထူးခြားသည့်အမျိုးမျိုးသောအခြေအနေများအောက်၌ဖြစ်ပေါ်ပြီးလိမ့်မည်ဤဒီမှာလူတို့ဤမတူညီသည့်တက်တန်းများနှင့်၎င်းတို့တည်သည့်မတူညီသောပုံစံများနှင့်အချိန်များအတွက်အကြောင်းရင်းဖြစ်သည်လူအချို့ကကျမ်းမာတန်ဆွမ်းတော်လဲစောလင်စွာတည်ဆုံးကြသည်အချို့ကအာနေပြီးမကြာခဏဖျားနာတော်လဲအသက်ကြီးသည့်အထိအသက်ရှင်ကြပြီးငြိမ်ငြိမ်ချမ်းချမ်းနှင့်တေဆုံးကြသည်အချို့မှာတဘာဝမဟုတ်သည့်အကြောင်းများကြောင့်တေဆုံးပြီးအချို့ကတဘာဝအလျောက်တေဆုံးကြသည်အချို့ကမိမိအိမ်နှင့်အဝေးတွင်မိမိတို့အသက်ကိုအဆုံးသတ်သည်တခြားလူတို့ကသူတို့နံမေးတွင်သူတို့ချစ်ရသူများနှင့်အတူမျက်လုံးပိတ်ကြသည်တချို့လူတို့ကလေထဲမှတေဆုံးကြသည်တခြားသူတို့ကကဘာမြေကြီးအောက်တွင်တည်ဆုံးကြသည်အချို့ကရေအောက်တွင်နှစ်မြုပ်သည်
အချို့ကကပေးများတဲ့တွင်ပျောက်ဆုံးသွားကြသည်အချို့ကမနက်တွင်သေသည်အချို့ကညတွင်သေသည်လူတိုင်းကကြော်ကြားစွာမွေးဖွားခြင်းကြသည်ထူးချွန်ပြောင်မြောက်သောဘဝနှင့်ကြီးကျယ်ခမ်းနားသည့်တေခြင်းမျိုးကိုလိုချင်ကြသည်သို့တော်လည်းညီသူများ၎င်းတို့၏ကိုယ်ပိုင်ကံတရားကိုမကြော်လွန်နိုင်မီညီသူကမြဖန်ဆင်းရှင်ဤအချုပ်ချာအာနာမမလွတ်မြောက်နိုင်ပေဤကလူသားဤကံကြမ္မာပေတည်လူသားသည်သူ့အနာဂတ်အတွက်အစီအစဉ်အမျိုးစုံချမှတ်နိုင်သည်သို့တော်လည်းညီသူကမြ၎င်းတို့မွေးဖွားသည့်ပုံစံနှင့်အချိန်လောကကြီးမှထွက်ခွာသွားခြင်းပုံစံနှင့်အချိန်တို့ကိုမစီစဉ်နိုင်ပေလူတို့ကတေခြင်းရောက်လာခြင်းကိုရှောင်ရှားပြီးခုခံဖို့အကောင်းဆုံးလှုပ်ဆောင်ကြတော့လေ၎င်းတို့မသိရပဲတေခြင်းသည်တိတ်တဆိတ်နှင့်နီးကပ်လာစေဖြစ်သည်၎င်းတို့ညီသည့်အချိန်တေမီနှင့်ညီတို့တေမီကိုညီသူမျှမသိကြပဲညီသည့်နေရာတွင်တေမီဆိုသည်ကိုတာ၍ပင်မသိပေတိတိတတပင်တေခြင်းနှင့်ရှင်ခြင်းဤတကိုးကိုဆွဲကင်ထားသည်မှာလူသားမျိုးနွယ်မဟုတ်တဘာဝလောကရဲကတတဝါတစ်ခုမဟုတ်ပဲဩဇာအာဏာအတုမရှိသည့်ဖန်ဆင်းရှင်ဖြစ်ပေသည်လူသားမျိုးနွယ်ဤရှင်ခြင်းနှင့်တည်ခြင်းသည်တဘာဝလောကဤနိယာမတစ်ခုဤရလတ်မဟုတ်ပဲဖန်ဆင်းရှင်ဤဩဇာအာဏာနှင့်ဆိုင်သောအချုပ်ချာအာဏာဤအကျိုးဆက်တရက်ဖြစ်သည်နှင့်ဖန်ဆင်းရှင်၏အချုပ်ချာအာဏာကိုမတိသူသည်တေရမီကိုကြောက်ရွံ့ခြင်း၏ခြောက်လန့်မှုကိုခံရလိမ့်မည်လူတစ်ယောက်သည်အိုမင်းသည့်အရွယ်ရောက်လာသည့်အခါသူရင်ဆိုင်ရသည့်စိန်ခေါ်မှုကမိသားစုကိုထောက်ပံ့ခြင်းသို့မဟုတ်ဘဝတွင်သူဤကြီးကျယ်သည့်ရည်ရွယ်ချက်များကိုတိဆောက်ခြင်းမဟုတ်ဘဲမိမိဤဘဝကိုညီတို့နှုတ်ဆက်မည်မိမိဘဝဏီကုန်းကိုညီတို့ရင်ဆိုင်မည်မိမိဘဝဤဝကြအစုံ၌ပုံမှန်ညီတို့ချရမည်စသည်တို့ဖြစ်သည်အပေါ်ယံတွင်လူတို့ကတေခြင်းကိုတိတ်အာယုံမဆိုင်ဟုထင်ရတော်လဲတေခြင်းဤဝေးကွာသည့်တစ်ဖက်တွင်လူသားတို့မသိရှိနိုင်သို့မဟုတ်မခံစားနိုင်သည့်သူတို့လုံးဝမသိသည့်တခြားကဘာတစ်ခုတည်ရှိနေခြင်းရှိမရှိကိုညီသူမျှမသိသည့်အတွက်ဤအကြောင်းအရာကိုစူးစမ်းရှာဖွေခြင်းအားညီသူမျှရှောင်လွှဲမရနိုင်ပေဤအရာကလူတို့ကိုတေခြင်းနှင့်ထိတ်တိုက်၎င်းတို့ရင်ဆိုင်သင့်သည့်အတိုင်းရင်ဆိုင်ဖို့ကြောက်လန့်စေသည်ထို့သို့ရင်ဆိုင်မိအစားဤအရာကိုရှောင်ခြင်းမို့အစွမ်းကုန်ကြိုးစားကြသည်ထို့ကြောင့်လူတိုင်းကတေခြင်းနှင့်ပတ်သက်ပြီးထိတ်လန့်မှုဖြင့်ပြည့်နေကြပြီးလူတိုင်း၏နှလုံးသားတွင်အမြဲတမ်းတည်ရှိနေသည့်အရေးတစ်ခုပေါ်ထွက်စေရင်ဤရှောင်ကွင်းလို့မရသည့်ဘဝ၏အမှန်တရားတွင်နားမလည်နိုင်သောဖုံးကွယ်မှုအားဖြေကြလေသည်လူတယောက်သည်မိမိ၏ကိုယ်ခန္ဓာယိုယွင်းပျက်စီးလာသည်ကိုခံစားရသည့်အခါတေခြင်းနှင့်နီးနေပြီဖြစ်ကြောင်းသိမြင်ခံစားရသည့်အခါမရေရာသည့်ထိတ်လန့်မှုဖော်ပြလို့မရသည့်ကြောက်ရွံ့ခြင်းတို့ကိုခံစားရသည်တေခြင်းကိုကြောက်ရွံ့မှုသည်လူတယောက်ကိုတာ၍အထီးကျန်ပြီးခိုကိုးရာမဲ့ခြင်းကိုခံစားရစီသည်ဤချိန်တွင်မိမိကိုယ်ကိုလူသည်အဘယ်ကလာသည်နီလူသည်ဘယ်ကိုသွားမည်နီ၎င်း၏ဘဝကလေပြေလေးအလား၎င်းကိုကြော့ဖြတ်သွားရင်ဤပုံစံနှင့်လူကသိမည်လောဤကလူ၏ဘဝအဆုံးကိုအမတ်တညာပြုသည့်ကာလလောအဆုံး၌ဘဝ၏အတိတ်ဘယ်ကအဘယ်နီနောက်ဆုံးတွင်ဘဝတန်ဖိုးမှာအဘယ်နီ
ကြော်ကြားမှုနှင့်စီစဉ်လောမိသားစုကိုပြုစုပြောထောင်ခြင်းလောဟုမေးသည်လူတယောက်ကဤတိကျသည့်မိခွန်းများကိုတွေးမိခြင်းရှိမရှိဆိုသည်နှင့်မသက်ဆိုင်ပဲလူတယောက်ကတေခြင်းကိုညီမျှနက်နက်နဲနဲကြောက်သည်နှင့်မသက်ဆိုင်ပဲလူတိုင်းဤနှလုံးသားနှဆိုင်ရာထဲတွင်ဘဝနှင့်ပတ်သက်ပြီးနားလေသဘောပေါက်ခြင်းမရှိသည့်ခံစားချက်နှင့်ဤအရာများနှင့်ယောနောပြီးလောကကြီးနှင့်ပတ်သက်ပြီးတွေ့တာမှုထွက်ခွာဖို့ဝင်လေးမှုတစ်ခုတို့ကိုနတ်နည်းမှုများကိုစူးစမ်းစစ်ဆေးဖို့စံနာတစ်ခုအမြဲတမ်းရှိနေသည်လူသားကြောက်သည့်အရာကအဘယ်အရာဖြစ်သည်လူသားရှာဖွေသည့်အရာမှာအဘယ်အရာဖြစ်သည်၎င်းတွေ့တာနေသည့်အရာကအဘယ်အရာဖြစ်သည်ဆိုသည်နှင့်အဘယ်အရာကိုထားခဲ့ဖို့ဝင်လေသည်ဆိုသည်ကိုမြည်သူများရှင်းရှင်းလင်းလင်းမရှင်းပြနိုင်ခြင်းဖြစ်ကောင်းဖြစ်နိုင်သည်လူတို့သည်တေခြင်းကိုကြောက်ရွံ့သောကြောင့်၎င်းတို့၌များလှစွာသောစိုးရိမ်ပူပန်မှုများရှိကြ၏လူတို့သည်တေခြင်းကိုကြောက်ရွံ့သောကြောင့်၎င်းတို့လက်မလွတ်နိုင်သည့်အရာအလွန်များစွာရှိလေသည်၎င်းတို့တေကန်ဤတွင်လူအချို့ကဟိုအရာဒီအရာစိုးရင်ပူပန်လာသည်၎င်းတို့ဤကလေးများ၎င်းတို့ချစ်ရသူများ၎င်းတို့ဤချမ်းသာကြွယ်ဝမှုများကိုစိတ်ပူပန်သည်စိတ်ပူခြင်းအပြင်တေခြင်းကတည်ဆောင်လာသည့်ဆင်းရဲဒုက္ခနှင့်ထိတ်လန့်မှုတို့ကို၎င်းတို့ခြေဖြတ်နိုင်ကြသည်အလားတက်ရှိတို့နှင့်ရင်းနှီးမှုကိုထိမ့်သိမ်းခြင်းအပြင်သူတို့သည်တေခြင်းနှင့်အတူပါလာသည့်ခိုကိုးရာမဲခြင်းနှင့်အထီးကျန်ခြင်းမှ၎င်းတို့လွတ်မြောက်နိုင်ကြသည့်အလားဖြစ်လေသည်လူသား၏နှလုံးသားအတွင်းထဲတွင်မပီပြင်းသည့်ကြောက်ရွံ့မှုချစ်ရသူများနှင့်ခွဲခွာရမည်ကြောက်ရွံ့မှုအပြာရောင်ကောင်းငင်ကိုဘယ်သောအခါမှမကြည့်ရတော့မည်ရုပ်ဝတ္ထုကဘာကိုဘယ်သောအခါမှနောက်တစ်ချိန်မကြည့်ရတော့မည်ကြောက်ရွံ့မှုမျိုးတည်ရှိနေသည်၎င်းချစ်ရသည့်သူများနှင့်အဖော်လှုပ်လေရှိသောအထီးကျန်သည့်ဝိညာဉ်သည်၎င်း၏စောက်ကင်မှုကိုလက်လွတ်ပြီးမတိမမြင်သည့်အကျွမ်းမဝင်သည့်လောကကိုတကိုယ်တည်းသွားဖို့ဝင်လေနေပေသည်